အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်သူထအသက်ပိုကြီးတဲ့ရွှေဆိုင်ပိုင်ရှင်စပွန်လာမမကိုအမိဖမ်းပြီးအကဲတွေပို့ပြနေတယ်မင်းသားချောဇေယျထက်ရဲ့ဗီဒီယိုဖိုင်အကြောင်းလေးပဲဖြစ်ပါတယ် ပရိသတ်ကြီးရဲ့ဇေယျထက်ဆိုတာနဲ့ပရိသတ်တွေချစ်ရတဲ့သူတယောက်ပေါ့နော်သူဟာနိုင်ငံတော်မင်းသားတယောက်လည်းဖြစ်ပါတယ်အချိန်ပြီးရောဇာတ်ရည်များစွာရက်ကူပြီးအောင်မြင်ခဲ့တဲ့မင်းသားတစ်လက်ပေါ့ခင်ဗျာအခုဆိုရင်တော့အမှုပညာအလုပ်တွေနဲ့ဝေးကွာနေတာကြာခဲ့ပြီပဲဖြစ်ပါတယ်အမှုပညာအလုပ်တွေမလုပ်တော့တာကြောင့်လည်းပရိသတ်တွေနဲ့ဝေးကွာနေခဲ့တာပါဒါပေမဲ့လည်းလူမှုကွန်ရက်ကနေပုံရ
ဒီနေ့ဒီနေ့ပုံရိပ်လေးတွေဗီဒီယိုလေးတွေတင်ပေးလေးရှိပါတယ်ခုဆိုရင်လည်းချစ်သူလေးနဲ့ဗီဒီယိုလေးတင်ထားတာပဲဖြစ်ပါတယ်เนาะစေရတဲ့ဆိုတာနဲ့ပြည်သူတွေချစ်ရတဲ့တယောက်ပေါ့ခင်ဗျာဗီဒီယိုလေးကိုကြည့်ပြီးအားပေးသွားကြပါဦးပြည်သူကြီးတို့ဟေး